မီကိုဟင်းကားတိုက်တာတော့တောက်တာတောက်ပါလို့ပြောရမှာပေါ့နော်အမီဒီကျွန်တော်စီလာလာတောင်းပါတယ်မိခင်တို့တိုက်တာတိတ်မထွက်လို့ထွက်အောင်ပါတောက်အောင်မလဲဆိုတော့နော်ကျွန်တော်ပြောတယ်ဆရာဝန်တော့မှားနေပြီထင်တယ်တောင်းအောင်မှာ OG ကိုတောင်းအောင်မှာနော် OG ကိုတောင်းအောင်မှာခရီးဆရာဝန်လာတောင်းတယ်ဆိုတော့ကြာဘူးနောက်ပါပဲပြန်ပြောတာပေါ့နော်အမှန်ကတော့စာထဲမှာတော့ fluid intake ပါပဲမိဘကလုံလောက်သော fluid intake protein intake calorie intake ပေါ့နော်သူလုံလောက်သောအာဟာရနဲ့အရည်ဓာတ်များများစားစားဝင်ဖို့လိုတယ်ဆိုတော့ဟင်းကားသည်လည်းအရည်ဓာတ်ဖြစ်တဲ့အတွက်ကြောင့်မိခင်အတွက်တော့အကျိုးရှိတယ်လို့ပြောပေးရစီဒါပေမဲ့6လအောက်ကလေးပေါ့နော်စောစောကနှုတ်မဖြတ်သေးတယ်ဆိုတော့အဲ့နှစ်ခုကမတူပါဘူး6လမှာကျွန်တော်တို့က winning လုပ်တယ်ဆိုတာနှုတ်မဖြတ်ပါဘူးဖြည့်ဆက်စာစကြွေးတာပါနှုတ်နဲ့ဖြည့်ဆက်စာနဲ့နှစ်မျိုးတွဲပြီးကြွေးတာပါနှစ်နှစ်မှာလည်းနှုတ်ဖြတ်တယ်လို့မိဘတွေကအမှတ်မှားနေကြပါတယ်နှစ်နှစ်မှာလည်းဆရာတို့နှုတ်မဖြတ်ပါဘူးတဘောကနှစ်နှစ်အထိတော့အ ਨੇ ဆုံးနှုတ်ကလုံလောက်တယ်ဆိုအတိအကျပြောကြရည်ဆိုရင်အသက်နှစ်နှစ်သားအရွယ်တယောက်ရဲ့ကယ်လိုရီ 30% ကမိခင်နှုတ်ကရနေတော့ပါပဲအသက်တစ်နှစ်သားကလေးတယောက်ရဲ့ကယ်လိုရီ 70% ကမိခင်နှုတ်ကရပါတယ်တော့တစ်နှစ်သားကလေးတယောက်ကိုနှုတ်သွားဖြတ်လိုက်ရင်သူဆုံးရှုံးမဲ့ကယ်လိုရီက 70% ဖြစ်ပြီးနှစ်နှစ်သားကိုနှုတ်သွားဖြတ်ရင် 30% ပဲရှိတဲ့အတွက်ကြောင့်နှစ်နှစ်မှာတော့တခြားအစားကောင်းကောင်းစားနေပြီဆိုရင်နှုတ်မတိုက်ပဲနေခြင်းနေလို့ရပြီလို့ပြောတာတမင်ဖြတ်စရာမလိုပါဘူးသို့တော့6လအောက်ကလေးကတော့နှုတ်ကလွယ်လို့ကျွန်တော်တို့ဘာမှမတိုက်ပါဘူးနှုတ်ကလွယ်လို့ဘာမှမတိုက်ဖဲနေလို့ရှိရင်ဝင်းရှော့ဝင်းပြက်လဲနေသွားတယ်နော်အသက်ရှူလမ်းကြောင်းဆရာကြီးထိတ်ဆုံးကပြောသွားတယ်အသက်ရှူလမ်းကြောင်းပိုးဝင်ခြင်းဆိုတာနမိုနီးယားကိုပြောတာပေါ့နော်နမိုနီးယားလဲနေသွားပါတယ်နားပြည်ယိုခြင်းလဲသိသက်သာနေပါတယ်အဲ့ဒီအချိန်မှာအဲ့ဒီအချိန်မှာဘသူညအကြံပေးလို့မှနှုတ်မဟုတ်တော့အရာကိုကလေးရဲ့ပါဇက်ထဲကိုမဝင်စေချင်ပါဘူးနော်C-Firm, caring for well-being.